အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ခု Champions League ပြိုင်ပွဲရဲ့ပထမ Semi Final ပွဲစဉ်အပြီးမှာပြည်သစ်ရဲ့ Champion Paris Saint-Germain ကဂျာမန်ကဒီ RB Leipzig ကိုခြေစွမ်းပြပြီး 3-0 ပြတ်နဲ့ 9-0 Final တက်သွားပါတယ်ဆိုတော့ PSG တွက်တော့သူတို့ Club သင်းသမိုင်းတစ်လျှောက်မှာပထမဆုံးချိန် Final တက်တာပါဒီဒီပွဲမှာတော့ကျွန်တော်တို့ PSG မှာထုံးစံတိုင်း Superstar တွေဖြစ်ကြတဲ့ Kylian Mbappe နဲ့ Neymar တို့ခြေစွမ်းပြခဲ့သလိုပွဲတစ်ပွဲလုံးရဲ့ Man of the Match ဆုကိုအကောင်းဆုံးရအောင်စွမ်းဆောင်ပေးခဲ့သူက Angel Di Maria ပါဒီပွဲလုံးအတိုင်းတာနဲ့ဒီပွဲမှာ Thomas Tuchel ကIcardi ကိုမသုံးဘဲနဲ့ Di Maria ကိုပြန်ပြီးတော့သုံးပြီး Neymar ရဲ့ Mbappe နဲ့တစ်ဖက်က Angel Di Maria နဲ့ထွက်လာတယ်။ကိုယ်လည်းမှာတော့ Paredes နဲ့ Herrera ပေါ့ခံစစ်ကတော့အပြောင်းအလဲမရှိဘူးပေါ့ RB Leipzig ကကျတော့ 3-4-2-1 formation ပေါ့တိုက်စစ်မှာ Paulsen တယောက်ထဲကစားတယ်။ဟို Atletico Madrid နဲ့ကစားခဲ့တဲ့ခြေစွမ်းမျိုးconfident မျိုးကို PSG ကလုံးဝမပေးခဲ့ဘူးသူတို့ပြီး PSG တိုက်စစ်ကတကူတော်ခြေစွမ်းပြတဲ့ Angel Di Maria တို့ဒီ Neymar တို့ Kylian Mbappe တို့ရဲ့တိုက်စစ်ကိုမထိန်းနိုင်ခဲ့တာလည်းပါတယ်ဗျဒီနေ့ပွဲမှာကျွန်တော်ပြောချင်တာက Thomas Tuchel ရဲ့အသင်းက Atlanta နဲ့ကစားခဲ့တဲ့ပွဲမှာခြေစွမ်းပိုင်ရပြည့်သက်တည်စိတ်ပျက်စရာရှိပေမဲ့ကျွန်တော်ပြောခဲ့သလိုပေါ့အားထားရတဲ့ Angel Di Maria လို့ကစားမမျိုးမပါတာဟာတစ်ဖက်ကတော်တော်လေးအားနေသွားတဲ့အချက်ပါဆို Di Maria တယောက်ဝင်လာတာဟာ PSG တွက်တိုက်စစ်ပိုင်မှာဘလောက်ထိလွယ်ကူသွားလဲသူ့ရဲ့ offer ပေးနိုင်မှုသူ့ရဲ့ကစားပုံကစားပေါက်နေရာတိုင်းမှာ Di Maria ရှိတယ်ဗျာဒါဟာ Di Maria ဟာကဲကမ္ဘာအဆင့်မီကစားမတယောက်ပြီးပြီးခြေစွမ်းပြကစားနိုင်ခဲ့တာပါဒီနေရာမှာကျွန်တော်ပြောချင်တာနောက်တစ်ချက်ကဒီ Di Maria ဟာ Champions League ပြိုင်ပွဲမှာလည်းအတွေ့အကြုံရှိထားပြီးသား2014 Champions League ဘောလုံးပွဲမှာလည်းဘိုးဆွဲထားတဲ့ Real Madrid အသင်းရဲ့ Man of the Match ရထားတဲ့သူပါဒီနေ့ပွဲမှာတော့ PSG ဘက်ကအမှန်တိုင်းပြောရင်ဗျာပထမပိုင်းမှာနည်းနည်းလေးကစားပုံရpressure ဖြစ်တဲ့ပုံစံမျိုးရှိနိုင်တဲ့အနေအထားမျိုးရှိပေမဲ့73မိနစ်မှာပဲဒီ free kick ပေါ် Marquinhos တွင်းသွားတဲ့ Angel Di Maria ရဲ့ free kick ကနေခေါင်းတိုက်တွင်းသွားတဲ့အစောပိုင်းတော့ကျွန်တော်လူကျွန်ဘောပုံစံအောင်စဉ်းစားလိုက်သေးတယ်ဒါပေမဲ့လူကျွန်ဘောမဟုတ်ဘူးနောက်ပထမပိုင်းမှာပဲတောက်လျှောက်ဖိနေတဲ့ PSG ပေါ့အထူးသဖြင့် live set ကဒီနေ့ဘက်မှာအမှားများတယ်သူနဲ့သူတွန်းတွန်းတက်တက်ကစားတဲ့ပုံစံတွေတွေ့ရတယ်အက်သလက်တီကိုမက်ဒရစ်ကပွဲတုန်းကလည်းပုံစံမျိုးမဟုတ်တာကအက်သလက်တီကိုက PSG လိုအခက်မြန်မြန်ကစားတဲ့အသင်းမဟုတ်ဘူးသူကဒီအတွက်ကြောင့် live set အနေနဲ့ဒီ OK ကောင်း OK နိုင်ပေမဲ့ဒီနေ့လိုအက်သလက်တီကိုမက်ဒရစ်လိုမဟုတ်ဘူး PSG ကလှင်းလင်းမြန်မြန်တိုက်တိုက်တွန်းတွန်းနဲ့ကစားတဲ့အခါမှာ RB live set လုံးဝကိုမထိန်းနိုင်တော့ဘူးဒီချက်ကလည်းအဓိကအချက်ဖြစ်သွားနိုင်တယ်ဆိုတော့နောက်တစ်ခုက PSG ကိုကြည့်တဲ့အခါမှာဒီ Kylian Mbappe ရဲ့ Neymar ရဲ့ Angel Di Maria ရဲ့၃ယောက်လုံးကနေရာတိုင်းကို rotate ကစားနေတယ်တို့သူတို့အသင်းနေတိုက်စစ်ပိုင်းမှာအားကိုးရတယ်ခန်းစစ်ကလည်းတစ်ဖက်မှာအားထားရတဲ့ဒီကစားမောင်းလေးအဆုတ်ပါတယ်သူပြင်တီယာဂိုဆီလ်ဗာနဲ့ကင်ဘပ်ဘီအတွဲဟာတော်တော်လေး solid ဖြစ်တယ် live set ကတော့ကျွန်တော်တို့ဟိုတနေ့ကကစားခဲ့တဲ့ performance ကိုလုံးဝမရခဲ့ဘူးလို့ပြိုင်ဘက်ကလည်း PSG ဖြစ်လာတာလည်းတကြောင်ဖြစ်နေတယ်ဒါကြောင့်လည်းဖြစ်နိုင်တယ်ဒီဘက်မှာအခု73မိနစ်မှာ Angel Di Maria ပေးတဲ့ပြစ်ဒဏ်ဖို့ကို Marquinhos ခေါင်းတိုက်သွားပြီးတော့ဥဆောင်ဖို့ရတယ်42မိနစ်မှာတော့ Neymar နဲ့ချပေးတဲ့အလုံးကို Angel Di Maria တွင်းပြီးတော့2ဂိုးပြတ်နဲ့ဥဆောင်တယ်2ဂိုးတာရသွားတဲ့အခါမှာဒုတိယပိုင်းမှာ PSG AACC ကစားသွားတယ်ဒီညမှာ1ဘနက56မိနစ်မှာနောက်ထပ်2ဂိုးသွင်းတော့3ဂိုးပတ်နဲ့သွင်းသွားတယ်ဒီညမှာ Angel Di Maria ပဲနောက်ထပ်ဖန်တီးမှုတစ်ချိန်ဒီညမှာပြောချင်တာက PSG ကဒီ Thomas Tuchel အနေနဲ့အစောကြီးတက3ခုပြက်လောက်ထဲက Neymar and Mbappe တို့ကိုထုတ်လို့ရပြီဗျ56မိနစ်လောက်ထဲကဒါပေမဲ့သူ cap going ချက်သွားပြီးတော့မှနောက်တေးကြတယ်စိတ်ချရတဲ့အချိန်ညမှာလူလက်လိုက်တယ်ဒီ PSG ကိုကြည့်တဲ့အခါမှာကျွန်တော်တို့စောပိုင်းတော့ကျွန်တော်ဝေဖန်ထားသလိုပေါ့ team work မရှိဘူးတူးကောင်းအနေနဲ့ကစားရတယ်ဆိုပေမဲ့ Di Maria ပြန်ပါလာတဲ့တိုက်စစ်ပိုင်း Kylian Mbappe ကိုအလဲမအထောင်တိုက်စစ်မှုထဲထားတဲ့ကစားပုံနဲ့ဒီ Neymar အစွန်ဒီ3ယောက်တိုက်စစ်ကတော်တော်လေးကိုမြိုင်နေ Icardi ကစားရင်တော့မှဒီလောက်ထိမြိုင်နေမှမြိုင်မှာဆိုတော့ PSG တွက်တဲ့အခုဒီအတိုင်းနာတခုဒီသူတို့ club အသင်းကအထူးဖြင့် PSG ကိုစတီထောင်တဲ့ကနေသူတို့လူချင်းဆုံး Champions League Super League ရဖို့ဘလူးဘွဲအဆင့်ကိုတက်သွားပါပြီ။တစ်ဖက်မှာ PSG အနေနဲ့ဒီအမှတ်ပေးစရာဆုံးဖြတ်နေရထားတယ်။ပြီးတော့မှရှုံးထွက်ပလားနှစ်ခုကိုရထားအပြင်ရာသီအစတုန်းကလည်းပြည်သစ် Super Flag ကိုလည်းရထားပါတယ်။ဆိုတော့ပြည်တွင်းဖလား၄ခုရထားတယ်။ Officially ရတော့3ခုပေါ့ဗျာ။အခု Champions League ဘလူးဘွဲကိုဒီ Sunday မှာကမ်းမယ်။တကယ်လို့ Champions League မှာဘိုးဆွဲနိုင်ခဲ့လို့ရှင်သူတို့ club အသင်းတိုင်းတစ်လျှောက် Super Flag ဆိုရင်တော့၄လုံးပေါ့ Super Flag ပါဝင်ဆိုတော့၅လုံးဖြစ်သွားမှာပေါ့။So PSG တို့တော်တော်ကိုကောင်းမွန်တဲ့ရလက်တစ်ခုနဲ့ဒီနောက်ဆုံး600ရာသီမှာဖလား3လုံးရတာက400သီတိရတဲ့ပြင်သစ်လိမှာတကောင်နဲ့ပြေးပြီးတော့ပြင်သစ်ကလပ်တွေတွေအားခြေစွမ်းမရှိပါဘူးဘာညာဆိုဝေဖန်မှုတွေကိုအဆုံးတက်ဖို့ပေါ့နောက် Kylian Mbappe Neymar တို့ဟာဒီကမ္ဘာဘောလုံးလောကမှာနောက်ထပ်တစ်ဆင့်တက်လန်းနိုင်ဖို့Champions League Super League ဆိုတာသူတို့ကအရန်အရေးပါပါတယ်အထူးသဖြင့်2019မှာ Barcelona ကနေထွက်လာပြီးတော့ PSG ကိုရောက်လာတဲ့အခါမှာသူ့ဘောကိုဝေဖန်မှုတွေအများကြီးရှိတဲ့ Neymar အတွက်ဒီ2015ကနေ
champion league ဖလာရပြီးအချိန်9နှစ်အတာကာလအတွင်းမှာပထမဆုံးအချိန် champion league ဆူဖလာရဖို့နီးစပ်ဆုံးအခြေအနေကိုရောက်ခဲ့တာပါဒီနေ့ဘက်မှာနေမာတကူမသွင်းနိုင်ခဲ့ပေမဲ့သူတို့ခြေစွမ်းပြကစားနိုင်ခဲ့တယ်သူ့အသင်းမှာဝိုင်းရင်ကစားမှလည်းအထူးသဖြင့် Ferrari ဒုတိယပိုင်းမှာဝင်ကစားတယ်ပြန်ပါလာမဲ့ကွင်းလယ်ဟာဒီထက်ပိုကောင်းလာဖို့ရှိတယ်ဆိုတော့ PSG ကအခုလောလောဆယ်မှာဒီ champion league ပြိုင်ပွဲတမိုင်းတစ်လျှောက်မှာ34ပွဲဆက်တိုက်ဂိုးသွင်းနိုင်ခဲ့တယ်။ဒါဟာ Champion League ပြိုင်ပွဲတမိုင်းတစ်လျှောက်မှာ record breaking အဖြစ်ရင်းနှုန်းက Real Madrid တင်ထားတဲ့စံချိန်နဲ့တူညီသွားခဲ့တယ်။ဒါအပြင် Angel Di Maria အတွက်တော့ပွဲပေါင်း220မှာ82ဂိုးသွင်းခဲ့တယ်။တောင်ပန်ကစားမှတယောက်အနေနဲ့တော်တော်ကို quality ကောင်းတဲ့အရေးအတွက်ပါ။ပြီးတော့မှဒီ RB Leipzig အတွက်တော့ဒီနေ့ပွဲမှာခြေစွမ်းမရှင်နိုင်လို့ရှုံးနေခဲ့လို့သူတို့ထင်ထားတဲ့တန်ပိုးထက်အယံမြန်တဲ့အခါမှာသူတို့လုံးဝမထိန်နိုင်ခဲ့ဘူး။ဒီနေ့မှာ RB Leipzig ကတော့ Champions League တပိုင်းတစ်လျှောက်မှာ84သင်းမြောက် semi final နဲ့အတက်တဲ့အသင်းဖြစ်ပါတယ်။ပြိုင်ပွဲတစ်ခုလုံးအတိုင်းအတာနဲ့ဆိုရင် Leipzig အတွက်လည်းဂုဏ်ယူရမယ်။ပြိုင်ပွဲတစ်ခုလို့တတ်မှတ်လို့ရလို့မိပြအတွက်လည်းတကယ်ခုံယူရမယ့် journey ပါဒါပေမဲ့ PSG က Thomas Tuchel အသင်းကပိုတည်ငြိမ်နေပိုကောင်းနေ quality player တွေအသင်းလုံးမှာရှိတယ်သူပြင်း Neymar, Kylian Mbappe ပြင် Di Maria လို့ကစားမတွေရှိတာဟာ PSG အတွက်အသာချက်ပါဒါပြင်တော့ကျွန်တော်တို့အရန်မှာ Icardi တို့ Slavia တို့ကစားမတွေလည်းရှိသေးတယ်ကျွန်တော်တို့အစောပိုင်းတည်းကထွက်သွားတဲ့ Thomas Meunier တို့ Edinson Cavani တို့မရှိပေမဲ့ PSG ဟာ strong ဖြစ်နေသေးတယ်အခုလောလောဆယ်မှာကျွန်တော်တို့ဒီရာသီမစခင်တုန်းကတူးကောင်းနေကစားတဲ့အသင်း PSG ကိုဘာညာပြောခဲ့ပေမဲ့ကျွန်တော်မှတ်မိသေးလား PSG က Real Madrid ကိုဂိုးပြတ်သိမ်းခဲ့တာအုပ်စုတွင်းမှာလည်းခြေစွမ်းအရန်ပြခဲ့တဲ့အခြေအနေတောက်လျှောက်ရလက်တီကောင်းခဲ့တဲ့အနေအထားတွေကိုကြည့်ရင် Paris Saint-Germain အသင်းဟာတကယ် quality အသင်းတစ်သင်းဖြစ်တတ်မှတ်လို့ရပါပြီ။အဲ့တော့အရင်တုန်းကအသင်းတွေနဲ့ရှင်တဲ့ခါမှာ PSG ကိုကျွန်တော်တို့စိတ်ပြက်စရာတွေရှိခဲ့ပေမဲ့ Champions League semi final နဲ့အဆင့်ကိုရောက်တဲ့25နှစ်အတွင်းမှာအခု25နှစ်အတွင်းမှာ final ကိုပထမဆုံးအချိန်ရောက်ပြီးတော့ပြင်သစ်လီမှာတော့1993 Marseille Champion ဖြစ်တဲ့နောက်ပိုင်းမှာပထမဆုံး Champion ဖြစ်ဖို့အတွက်အခွင့်အရေးကောင်းလာခဲ့တာပါ။အဲ့တော့ Neymar အတွက်လည်းသူဟာကမ္ဘာထိပ်တန်းအဆင့်ရှိတဲ့ top 3ကစားသမားတစ်ယောက်ဖြစ်လာဖို့အတွက်နောက်ထပ်မျှော်လင့်ချက်အနေနဲ့ဒီနေ့ရသည် Champion League ဘူးပွဲတာဘူးဆွဲခဲ့ရင်သူ့အတွက်လည်း FIFA ကပေးအပ်မဲ့အကောင်းဆုံးစုလည်းမျှော်လင့်နိုင်ပါတယ်။ဘာပဲဖြစ်ဖြစ် PSG အတွက်တော့နောက်ထပ်အောင်မြင်ခဲ့တဲ့ရာသီတစ်ခုကိုဖျက်ဆီးနိုင်လို့ပြီးပြည်တွင်းဖလားပြီးလီဖလားပြီးတော့မှမပေးလီအပြင်ရာသီဖွင့် Super ဖလားလည်းရထားတဲ့အတွက်ကြောင့်တကယ်လို့များ Sunday မှာနိုင်ခဲ့ရင်တော့ဖလား၅လုံးနဲ့ကျုံးတွေ့မှာပါတစ်ဖက်မှာလည်းတကယ်ကောင်းတဲ့အသင်းတွေရှိတဲ့အတွက်ကြောင့် PSG အတွက်တော့ခက်ခဲတဲ့ပွဲမျိုးဖြစ်ပေမဲ့ Thomas Tuchel အတွက်တော့25နှစ်အတွက်မှာနောက်ထပ် record breaking နဲ့အောင်မြင်ခဲ့တာပါဒါကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါအခုလိုမျိုးကြီးရှုကြတဲ့ဘလို့ချစ်ပြည်သက်တွေကိုအထူးပဲကျေးဇူးတင်ကြောင်းပြောရင်းနဲ့ဒီကနေ့စီစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ